Bubu. Sale, ¿no? Va. Siento para acá. Me voy a para allá. ¿No? Allá, otro. ကိုယ်ပိုင်ညာနဲ့စဉ်းစားမလားဘုဒ္ဓတရားနဲ့စဉ်းစားမလားပိဋကတ်သင်ယုံနဲ့စဉ်းစားမလားဒီတရားပဲဗျာနော်ဟုတ်ပါဘူးကိုယ်ပိုင်ညာနဲ့စဉ်းစားရင်ဘယ်ဘုံပြီးစဉ်းစားမယ်ဆိုတော့သဘာဝကြမကြကိုယ်ညာကသဘာဝကိုမျှော်လင့်နေမလားဒါမျိုးပြီးစဉ်းစားနော်ဟုတ်ပါ ဒီကနေ့စဉ်းစားရင်တော့ကာတိဦးတဲ့ကနေဒီလိုထုတ်လို့မရဘူး။အခုလိုလည်းတော့ရောတတ္တယောဝဒနာယအာတိတဝိရကံဒီလိုတော့ဆိုတာကဒီရဟန္တာဝင်ပေါက်ဖို့ပြန်နော်။ဒီမှာအဲ့ဒီအပေါက်ရမှာသူကကိုယ်ပညာနဲ့စဉ်းစားတဲ့အခါကျတော့လူကကိုမြင်ရတဲ့လောက်ကလေးပြန်စဉ်းစားလိုက်ပါပဲ။ မြင်ရတော့ဘုရားပြန်စဉ်းစားမှာဆိုတော့ဘုရားရဟန္တာများတော်မှာစာလုံးလို့သိတဲ့ကံဆုံးဖို့ပြကြတိရမယ်။ဟုတ်ကဲ့ပါ။ဒါတော့သဘာဝတိုင်းလူသားကိုယ်တော်စာရင်တော့စားခြင်းပါပဲ။ဟုတ်ကဲ့ပါ။စားရတောင်းလို့ရတယ်တောင်းရမှာဒီတော်လေးရှိပါတယ်။ဟုတ်လား။အဲ့ဒါလေးကိုအခြေခံပြီးတော့ ပါရကျုပ်တို့စဉ်းစားပါတဲ့ဟာဟိုပိဋကတ်ကိုဆိုတာကတော့မာဝိရသံဃာမိနလို့ဆိုထားလို့ခမရကျုပ်တို့ဒီကပိဋကတ်ကဘယ်လောက်လိုက်နာပြီမလို့တဏ္ဍာန်ကလုံးတခြားပိဋကတ်တွေကအဲ့ဒီစက်ကလေးကိုထဲကိုမပြောပါဘူးနော်စမအဲ့တော့ဟိုနည်းနည်းကပါကျုပ်စီရတော့တရားဟောထားတယ်ပါကျုပ်စီရတော့တရားဟောထားတယ်ခင်ဗျာ ဒီတိဋ္ဌာနာတို့ကဣဒ္ဓရနေမာနဟေတုဒိဋ္ဌိကိုတော့သူပြောလေဗျာနော်ဒီပါဒီအံသိဉ္စင်ကြောင့်လူတွေဖြစ်လာတာမဟုတ်ဘူးဆိုတာပြောတယ်ဒါပေမဲ့လို့ပုဂ္ဂိတဟေတုဒိဋ္ဌိကြောင့်ပြောမှာတော့ဘယ်လိုလဲအဲ့ဒါနည်းနည်းချမ်းသာလေးတွေချမ်းချမ်းသွားကြတာ ကဘာလို့ကျုပ်ကဒီကတိကျအခုပြောကြတာနော်မှန်ပါဘူးအဲတော့ဣတိကတန်ပြောရင်တော့ဒီအဲဒါသူတို့လက်ခံပေါ့လေဟာခေတ္တကသူတို့အထကတာတွေဒီကတွေနဲ့ကိုင်ပေါအောင်ပါအဲတော့ဦးဇင်းတို့အဲဒီဟာလေးကိုတော့ထားပေါ့လားနော်ထားပြီးတော့ဆိုလောကီအပိုင်းရှိတယ်ဗျာနော်မှန်ပါဘူးလောကုတ္တရာ သကလုံးကြီးရှိတယ်။မာနောလောကီဆိုတာလေးကမူလအခြေခံတရားပါပဲ။နော်။လောကုတ္တရာဆိုတာကဒီလူတွေသိပြီးတော့ကဒီဒီဒီအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ရဲ့ပေါ်ထုတ်လို့ပေါ်လာတဲ့သဘောတရားလေးလောကုတ္တရာဆိုတာနော်။ကျပါပဲ။အဲတော့နိဗ္ဗာန်ဆိုတာငိုးလည်းရှိသေးတယ်။ ဒီလိုတော့မဟုတ်ဘူးဗျာ။ဘာဖြစ်လို့လဲ။မိမညိမ့်နေဆိုရင်မီးရှိတဲ့နေရာမှာညိမ့်နေဆိုရင်စကလုံးသုံးလို့ရ။မီးကိုညိမ့်လို့ညိမ့်သွားမှညိမ့်နေပြောရတာနော်။ဒီမှာမီးမရှိတဲ့နေရာမှာမီးညိမ့်တယ်လို့ပြောလို့မရဘူး။ဒီကိုယ်တွေကမီးမရှိခြင်းမရှိဘူးပါ။ဟုတ်လား။ဟုတ်ပါဘူး။အဲတော့လောကီမှာကျွန်တော်တို့ဒါလောက်ကိစ္စတော့နေကြတယ်။ ဒီဘက်ကပြောခဲ့တဲ့ပုဒ်လေတဏှာနော်ဒီမှာတဏှာနဲ့ဘောဓမဘုရားနဲ့တဏှာကဘယ်ဘက်ကနေထိုင်လိုက်တာလဲဆိုတော့လောကီစီစဉ်ဥစ္စာဘက်ကနေပြီးတော့သူကထိုင်ပြီးတော့လောကုတ္တရာဓမ္မတွေကိုကြည့်တာနော်ကျပါဘုရားလောကုတ္တရာဓမ္မတွေကြည့်တဲ့အခါကျတော့ဒါသူ့မျက်စီထဲမှာဟိုဦးနှစ်ဒိုလ်လို့ခေါ်တာပဲတော်တော်လေးနှိမ့်နှိမ့်ချာချာပြောကြတော့ဦးနှစ်ဒိုလ်လည်းစွဲလို့ဆိုပြီးတော့ တမနာအမိရတဲ့ပုဂ္ဂိုလ်များကျွန်တော်ဘုရားဗုဒ္ဓလည်းပဲတမနာခိုင်းဝင်နော်တမနာခိုင်းဝင်ပါသည်ဘိက္ခုပေါ့ဗျာဒါကိုဘုရားဗုဒ္ဓကခေါ်လိုက်ရင်ဘိက္ခုယဟန်ဒီပေါ့အားလုံးပေါင်းလိုက်မယ်ဆိုလို့ရှိရင်တော့ကျန်တဲ့ခိုင်းနေတဲ့ရောလိုက်တော့တမနာ
တပနာပြေပနာဆိုတာသူကဟိုဇာအားဖြင့်ပြေပနာမြင့်မိမယ်လို့တပနာလို့ခေါ်ခါနေပုဂ္ဂိုလ်တွေနဲ့ဆရာတို့တို့တခိုင်းနေဖြစ်သွားတယ်နော်ဒီပါလေအဲ့တော့တပနာဆိုတဲ့ပုဂ္ဂိုလ်တွေကဘာလုပ်ကြတာလဲဆိုတော့လူပေါင်းကိုစွန့်တယ်လို့ပြောတာလူပေါင်းကိုစွန့်တယ်ဆိုတော့သူတို့လူမဟုတ်ဘူးလားဆိုတော့လူပါပဲနော်ဒီပါလေလူတော့လူပဲဦးဇင်းတို့ကိုရင်လေးတွေကိုရင်ဝက်ခံပြီးကြပါပြောရတယ်ဗျာတန်တာရဝဋ္ဌဒုက္ခတော်မောဇနထာယဆိုတဲ့စကားလုံးလေးဆိုရတယ်နော်ဟုတ်ပါဘူးကိုရင်ဝက်တော့မယ်ဆိုရင်တန်တာရဝဋ္ဌဒုက္ခတော်မောဇနထာယတန်တာရဝဆင်းမှာလွတ်တော့ပါရခြင်းအကျိုးမှာပပိဇံရှင်သာဝတိအဖြစ်ကိုရာစာမိတောင်းဆိုပါ၏ကိုရင်ဆိုရတယ်ဆိုပြီးတော့တမနာကိုင်းဝင်ဖြစ်သွားပြီးဝုတ်ပြီးလိုက်နော်ဒီပါဘာလဲတန်တရာလွတ်သွားပြီတန်တရာလွတ်သွားပြီနော်ဒီပါဘယ်တန်တရာကလွတ်သွားတာလဲဆိုတော့လူမူရင်းတန်တရာကလွတ်သွားတယ်ကိုရင်ပေါ့စဆိုရင်ကိုရင်ပေါ့စအားလျော်သွားသူ့တကယ်ချင်းအပေါင်းအသင်းနဲ့လူဝိတုမှာနေခဲ့ထိုင်ခဲ့သွားခဲ့လာခဲ့မိဘအုပ်ထိမှုအောင်မိဘအခိုင်စေနော်တဲ့စာတရားလာကြောင်းသွားတာအစကြိကိစ္စအားလုံးကနေလူမှုကိစ္စအားလုံးကနေလို့ပြီးတော့သာသနာပေါင်ရောက်သွားသောကံသာဥပိ္ပေဆရာဆုံးမတိုင်းနေဆိုတော့လောကမှာမျက်မြင်မြင်နေရတဲ့လူမှုရေးတန်ត្រာကတော့သူလွတ်သွားပြီနော်လွတ်သွားတဲ့အတွက်သူ့ဘာခေါ်လဲဆိုတော့အနာဂါရိကာလို့ခေါ်အနာဂါရိကာဆိုတာအင်းရတီထောင်လူပေါင်းမှာစီးပွားလုပ်လည်းမနေတော့ဘူးနော်ဟုတ်ပါဘူး။အင်းတီထောင်ပြီးတော့လူလောကထဲမှာမနေတော့ဘူးလူလောကအပြည့်ပဲထွက်သွားပြီလူလောကအပြည့်ပဲရောက်သွားပြီဒီလိုသဘောရတယ်နော်အဲ့တော့ဘောမဗုဒ္ဓနဲ့ကျန်တဲ့တာဝကတွေယဟန္တာလိုအကြီးခံတဲ့ပုဂ္ဂိုလ်တွေပဲအနာဂါရိကပုဂ္ဂိုလ်တွေပဲဒါကြောင့်ဓမ္မစဲကြံမှာပြောထားတယ်အစုံနှစ်ပါးဆိုတာအနာဂါရိကဖြစ်တဲ့ပုဂ္ဂိုလ်များပပိတိတဖြစ်တဲ့ပုဂ္ဂိုလ်များအထူးသဖြင့်ရှောင်းလို့ပါလူသားတွေကတော့အဓိကဒီရှောင်းဖို့မဟုတ်ပါဘူးနော်ဘာလို့လဲဆိုတော့လူသားကတော့ကိုယ်နဲ့အိမ်နဲ့နေတဲ့အာဂါရိကပုဂ္ဂိုလ်များဖြစ်တယ်အာဂါရိကဆိုတာဘာလဲအိမ်နောင်ရဲ့ဘဝနဲ့နေကြတယ်ဒါဆိုရင်လည်းမိဘနဲ့အတူနေတယ်မိဘဆိုရင်လည်းဒါသဖြင့်နဲ့အတူနေတယ်လင်းသားမယားအစသည်အပြင်အတူတကွာနေကြထိုင်ကြတာအိုးနဲ့အိမ်နဲ့နေတာကိုဘာလို့ခေါ်လဲဦးလင်းတို့အာဂါရိကလို့ခေါ်ပါတယ်နော်အဲ့တော့အိုးနဲ့အိမ်နဲ့နေတဲ့လူကိုအာဂါရိကလို့ခေါ်တော့အိုးမဲ့အိမ်မဲ့ဖြစ်တဲ့ပုဂ္ဂိုလ်များကိုဘာခေါ်မလဲအနာဂါရိကလို့ခေါ်မယ်ဦးလင်းတို့မှာအိုးမဲ့အိမ်မဲ့လို့ခေါ်ပါတယ်နော်ဟုတ်ပါဘူးဥပမာတရားကြီးတွေကိုဝိဟာရလို့နာမည်ပြောလိုက်တယ်ဟုတ်လားဘီအာရဲ့ဦးလင်းတို့အေးလျာနဲ့ကဘိခာပြည်လဲဆိုတာကဘုရားကျောင်းတွေပေါ်လုံးတော့ဝိဟာရပြည်လဲကြီးပါနော်ဘိခာအဲ့တော့ဒီဝိဟာရတွေကသူတို့ခိတ္တခဏတဲဖို့ခုဖို့တဲကျောင်းသဘောပဲသဘောထားဟိုခင်ဗျားတို့တို့ဒီခိတ္တဆက်တယ်မလုပ်ပါဘူးဒီခိတ္တတော့တာတော်များဆက်တယ်လို့ပြီးတော့ဘုရားတို့မြို့ပြတွေမှာဆိုရင်ကျောင်းတွေဒီဘုရားထွက်တော့မယ်ဆိုရင်သူကတရင်တော့လိုက်ပြီးတော့ဝရပုဂ္ဂိုလ်ရှာကိုကိုလေးနဲ့ကြောင်းရောင်းစားခဲ့ဒါမျိုးတွေဖြစ်နေနော်ဟုတ်ပါဗျာမှားတော့ဦးဇင်းတို့ကူတည်နေရတယ်တာဂါရောကဘာလုပ်ထားလဲဆိုတော့ဦးဇင်းတို့တကူကိုဒီကံတစ်ခုပြုတ်ပေးရပါတယ်သူကကံတစ်ခုဆိုတော့မင်းဒီကြောင်းမှနေနေထိုင်နေအတွက်ကိုတော့ဒီကြောင်းမှနေနေထိုင်နေဆိုရင်ဒီကြောင်းရဲ့ကြံပါရေးဒီကြောင်းရဲ့အသီးဒီကြောင်းရဲ့လုံကြုံရေးစရှိပြီးထိပ်ဖို့တောင်းရှိရဲဆိုပြီးတော့တန်ခါကအပါလောကနာကံလို့ခေါ်တယ်ဟမ်ဒီပါအပါလောကနာကံနဲ့အတ်တာသူ့ကိုအပိုင်ပေးတာမဟုတ်ဘူးဦးဇင်းတို့လည်းပေချောင်းမှပိုင်ရတာမဟုတ်ဘူးနော်ဒါပေမဲ့နေစဉ်ချိန်ကာလလေးမှာပါလေနေစဉ်ချိန်ကာလလေးမှာဒီကြောင်းကိုထိမ့်သိမ့်ခွင့်စောင့်ရှောက်ခွင့်တပြည့်စုံလက်ခွင့်ပေါ့ဗျာနော်စသည်အပြင်တမန်ရှင်းရှင်းထားဖို့ဘာဖြစ်လို့လဲနောက်တော့တန်ဃာတော်များလာရင်လည်းပဲနေသချင်းပွင့်ဖြစ်အောင်တာတာရရာရှိအောင်တန်ဃာရှိရရှိအောင်စသည်အားဖြင့်ရှိရနေသောတဲ့ပုဂ္ဂိုလ်ကဒါပြုမှုပေးသွားဒီသဘောလေးပါပဲနော်ဒီမှာပြီးတော့တခါလေးတကမွားနေကြတော့ဘာဖြစ်လဲဒါငါအိမ်လို့ပြောလို့မရဘူးလားရတယ်နော်ကိုယ်လည်းကကိုယ်ရည်ပဲဟုတ်လားကိုသားသမီးကကိုသားသမီးပဲစသည်အားဖြင့်ကိုယ်ပိုင်ဆိုတဲ့အရာမျိုးကိုတတ်မှတ်လို့ရပါလေ
ရဟန်းသာလာတော်ကကြတော့ကိုယ်ပိုင်တော့တတ်မှမရဘူးနော်။သူတတ်မှလို့ရတာတပိတ်တလုံးသင်္ကန်း၃တည်းလို့ပြောတယ်နော်။သင်္ကန်း၃တည်းတောင်းမှနှစ်ထပ်သင်္ကန်းကြီးမရှိရင်နှစ်ထည်ထဲနဲ့နေလို့ရတယ်။ဟုတ်လား။ဘုရားလက်ထက်ကတချို့သံဃာတော်များတကယ်ကိုဆင်းရဲပြီဆိုတော့သင်္ကန်းတစ်ထည်နဲ့နေရတာအပေါ်ကမပါပါဘူး။နော်။တစ်ထည်ထဲနဲ့တောင်းနေကြသေးတာပဲ။အဲ့တော့သင်္ကန်းနှစ်ထည်နဲ့နေလို့ရတယ်အဲဒီမဲ့လို့အနည်းဆုံး၃တယ်လို့ရှိရမယ်ဆိုပြီးတိစီဝရိသဘိတ်တလုံးတလူတတ်မှလိုက်တယ်နော်တတ်မှလိုက်တော့သူ့မှာဘလောက်ပစ္စည်းရှားပါသွားတယ်ပစ္စည်းအနေနဲ့ဘလောက်ရှားပါသွားတယ်ဒါကိုကြည့်ရဟုတ်လားသူဝိထားတဲ့သင်္ကန်းရဲ့လက်ထက်ဆွဲထားတဲ့ဒီကိလို့တော့သဘိတ်ခုံးခုံးမထင်ပါဘူးနော်မပါမထင်ပါဘူးဟုတ်လားအဲ့တော့အဖိုးပါတဲ့ဘလက်ကပေါ်ရာခွက်တက်ပြီးဆွဲပြီးရှောက်သွားနေကြတော့ပါလေနော်ရှောက်သွားပြီးရောက်ရာရသိတင်တွေ့သိတင်အဲဘယ်သူများအောင်ခေါင်းထိုးအဲဆုံးကဒင်ကြဆုံးကဆုံးစားတွေ့ရရေးအိုင်ဒါပဲရေခတော့တပိတ်စေးစားသည်ဘလို့သွားရတာပေါ့ပေါ့ပါပါနေနေသွားကြပစ္စည်းဥစ္စာလုံးဝမရှိသလားမနေပါပါပဲနော်ပြီးတော့ဘယ်နေရာမှာငါပစ္စည်းသိမ်းထားခဲ့တယ်ဆိုတော့နောက်ပြန်ပြီးလှည့်နေရမလို့သွားလိုက်နော်တခါတည်းသူ့မှာကိုယ်ဝန်ပစ္စည်းတွေတခါတည်းပါသွားတယ်ပို့ပေါ်ပါပါလိမ့်ဟုတ်လားကမ္ဘာလူတွေသွားတော့မယ်ဆိုရင်လည်းသွားတော့မယ်ဆိုရင်မိဘများသားကြီးကိုတန်တမားတယ်နော်ဒီမှာကျောင်းနဲ့ဘုန်းကြီးကလည်းငယ်သားရဟန်းသံဃာလေးတွေကိုမားတယ်ဟုတ်လားဒါပါဖြစ်တာလေလူလုံးလည်းမသွားနိုင်တာနောက်ကပစ္စည်းတွေဆွဲတာနော်ဒီတော့အဲရှိကေဘုရားလက်ထက်ကနာနာတော်ပြတာဒီစရာကြီးဖြစ်နေတယ်ဆိုတော့တခါတူတူလက်လက်တော့ရတာအဲ့လိုတော့တော့ပစ္စည်းသိမရှိဘူးပစ္စည်းနေနဲ့ကြည့်ရင်သူတို့ကလည်းပြောကြတယ်ပမာစကားဆေးတယ်လို့ပြောဘူးလားပြောရပစ္စည်းမဲ့လေးတွေမချမ်းသာဘူးနော်ဒီမှာဆိုတော့ဒဏ္ဍာရလိုပုဂ္ဂိုလ်ပဲကြည့်တယ်ငွားလဲရမှလို့ပဲသူကအကောင်ကြီးကနော်နွားကောင်ကြီးပုဂ္ဂိုလ်က50 60လောက်ရှိတယ်။ဒါတည်းကဒီလူသားနှမတွေဆိုတော့ဒါတွေလူကြီးရောင်းချပြီးတော့အိမ်မိသားစုအတွက်ဝန်ကိုလုံလောက်လောက်နဲ့လောက်ကန်ကျွေးနိုင်တဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်။ဒီတော့သူကတွားရလာရမှာတိပင်းတွေ့တိပင်းအောင်အိမ်ဇရက်တွေ့ဇရက်ပေါ်တဲ့အိမ်စားပြီးအပြင်နေတဲ့ပုဂ္ဂိုလ်များကိုသူ့အမြင်နဲ့ကြည့်လိုက်တော့သူကသူ့ကိုအိုးနေတယ်နဲ့နော်ကိုယ်ဒီတိလျှောက်သွားနေရတော့တနေရာတည်းနဲ့တိတိကျကျနေရတဲ့ပုံကိုယ်တရားဆိုတော့ကမိုးစိတ်ခေါ်တယ်လို့ပြောတယ်နော်အဲ့ဒါကိုမိုးကိုစိတ်ခေါ်တယ်အထစီပတ္တယတိပဝကတိဝါမိုးမင်းအသင်ရွာလိုကရွာလိုက်တော့ဘာကြောင့်လဲအိုးတမနာဘောဓမဗုဒ္ဓကိုသူမြင်တာနော်တမပါဗျာဒီတော့ဘောဓမဗုဒ္ဓဘိုးစိန်ခေါ်ခံနိုင်ဘူးဘာလို့လဲဘိုးရောင်သူ့မှာတဲစရာခိုးစရာမရှိဘူးတဲစရာခိုးစရာမရှိဘူးမကဘိုးတကယ်ရောင်လာလို့ရှိရင်စားစရာတောက်စရာပါရှားပါမယ်နော်အဝယ်ဝတ်ထားတဲ့အဝယ်ကလေးရတယ်တဲခန္ဓာကိုယ်မှာပါလာလိမ့်မယ်ဆိုတော့ဒါရေဆိုးရင်ဒီရေဆိုးကြီးနဲ့နေရအောင်ဘယ်လောက်ဆင်းရဲထုတ်ပဲရအောင်လဲသူ့ကြတော့အိမ်ပြန်ရင်ဟောအိမ်ရှင်မကဓမင်းကျက်ချက်ပြီးသားဆယ်ပင်ဟမ်ဟုတ်ပါဟောအိမ်ကလည်းဘိုးလုံးလုံးချုံချုံနဲ့နေဖို့ထိုင်ဖို့ချမ်းချမ်းသာသာနေနိုင်တယ်။ဒါကြောင့်အသင်ဘိုးမင်းရွာလို့ကရွာလိုက်ပါ။ဘောဓမဗုဒ္ဓကိုစောင့်ပြီးတော့ဆိုတဲ့တခြင်းမှာနော်ဒီမှာပဲ။ဒါကရှင်ခေတ်ကဒီမြင်ရမယ့်မြင်ကွင်းလေးပေါ့ဗျာနော်။မှန်ပါဗျာ။ဒါအာဂါရိကလို့ဆိုတော့အိယာတိထောင်လူပေါင်းကအုပ်ကိုနေနဲ့အနာဂါရိကလို့ဆိုတဲ့အိယာမဆက်ယဟန်လို့ရဲ့ဘဝနှစ်ခုကိုရှင်းပြီးကြည့်လိုက်တဲ့အခါဒီတိုင်းမြင်ရတယ်เนาะဒီမှာပဲဆိုတော့လူသားပေါ်လာလူယဟန်ချင်းချင်းဘာဖြစ်မလဲလဲလူယဟန်ချင်းချင်းစီးပွားနေတယ်ခေါ်တယ်เนาะပါပါယဟန်လူချင်းချင်းတော့ဒီလိုက်ပြစ်တယ်လို့ခေါ်တယ်ဟောတာရှိပါတယ်เนาะပါပါဒီဟောတာရှိတယ်ဒီတော့လူကတော့ယဟန်တူပြီးတော့ငါတန်တုတ်ဒီတန်လေးခန်းနဲ့နေတော့မယ်လို့လို့ပါတော့မရဘူးညာเนาะလာပါသာသမီလေးမွေးလာရင်ဒီသာသမီလေးကိုကိုကပညာရေးစီဝါရေးချမ်းသာရေးလူမှုရေးစသဖြင့်ပြုစုဆောင်ရွက်ဖို့ကိုရချုပ်တို့လူသားတွေမှာတာဝန်ရှိပါတယ်เนาะမှန်ပါတာဝန်ရှိတာကိုတော့တရိษံဒီတွေကိုပြည့်တယ်လို့ဖြစ်ဘူးအဲ့တော့
လူဆိုတော့လူပြည်သားတန်ဆရာကြီးကိုကြာမှာပဲစားရတော့ဆရာစုရပြုအောင်အဲ့ဒါလို့စုတာကိုလောကကြီးနဲ့လုပ်နေတယ်လို့ဘယ်လိုပြောလို့ဖြစ်လဲဖြစ်ပါဦးဖြစ်ဘူးနော်အဲ့ဒီမှာကန့်တတ်ချက်ကလေးတော့ရှိပါတယ်စီးပွားတော့ရှာပါဒါပေမဲ့ပါပြီးတာလေတရားသဖြင့်ဆိုတဲ့စကားလုံးရှိတယ်နော်မှန်ပါဘူးတရားသဖြင့်လို့ဆိုလိုက်ခရေကဘာလို့ဒီလိုပါပြတာလဲသူတို့ဘာပေါ်နိုင်တဲ့စီးနေမဖြစ်ဘူးရောသူတို့ဘာပစ္စည်းကိုတိတ်တဖို့ခိုးယူခြင်းစသည်ဘယ်လိုအောင်နော်မှန်ပါဘူးနိုင်တဲ့စီးနေဆိုတာဘယ်လိုရလဲအမေအာနာရှိတဲ့ပုဂ္ဂိုလ်ကအမေအာနာမရှိတဲ့ပုဂ္ဂိုလ်ရဲ့ပစ္စည်းကိုအဲယူလာနိုင်တဲ့စီးနေမယ်နော်မှန်ပါဘူးဟေးတချို့ကြတော့ဒါဟိုဒါကဦးဇင်းတို့သာဝရလို့ခေါ်တဲ့ဒီကြီးတို့ဘာလို့တိန်းနာတို့ဘာလို့ဆိုတာတည်းကဦးဇင်းတို့ထေရဝဟာရလို့ပတ္တရှာဝဟာရလို့ခေါ်တယ်နော်ပတ္တရှာဆိုတာဘာလဲပတ္တရှာပစ္စည်းတကယ်တိုင်တဲ့ပုဂ္ဂိုလ်အပေါ်ကိုနှိမ့်ဆက်ပြီးတော့ဝဟာရခိုးရနော်တခိုးတော့တခိုးပဲတခိုးတော့ပါတယ်နော်မှန်ပါအဲ့လိုဘာပြုလို့မဖြစ်စေရဘူးနော်ဇေနမလို့ဆိုရွှေနိုင်ပြောင်းနိုင်တဲ့ပစ္စည်းလေးတွေကိုကြတော့ဘာလို့ကြည့်လို့မိအာရာနဲ့မဟုတ်ဘူးတာမန်ခွေးတခုခိုးနေလို့ရတော့ဟိုပေါင်ဒီပေါင်မှာတခုခိုးနေမျိုးလေးတွေကပတ်ပေါ်နေပေါ့ဒါစေကမပစ္စည်းလေးတွေကိုသူကလှုပ်ရွှေနဲ့ရှားနေတာလေးတွေကိုပိုင်ရှင်မသိအောင်ဒါလေးယူရတာမျိုးအဲ့လိုဟာမျိုးတွေမပါဘဲနဲ့ပေါ့နော်ရောင်းခဲ့ချတဲ့နေရာမှာဆိုရင်လည်းစီးပွားရောင်းနေတာမှာကဝရဝိကရဆိုတာရှိတယ်နော်ရောင်းဝယ်ရောင်းဝယ်ပါလေဒါကုန်နေဆိုတာမြတ်ရှင်လို့တော့ကုန်ကူးတာနော်မြတ်ရှင်လို့ကုန်ကူးတဲ့နေရာမှာစားသုံးသူမတရားသဖြင့်စားသုံးသူပေါ်တဲ့ခေါင်းပုံဖြတ်ပြီးအမြတ်ယူတဲ့ဟာမျိုးဥပမာဒီပစ္စည်းဥစ္စာရှားနေတဲ့အချိန်အစားအစာရှားနေတဲ့အချိန်ကိုယ့်ရဲ့ထဲရှိတဲ့အစားအစာဆန်းရှားနေတဲ့အချိန်ကိုယ့်ရဲ့ထဲရှိတဲ့ဆန်းလေးကိုဈေးမတရားတင်ရောင်းတာမျိုးကြတော့မိစ္ဆာဇီဝဖြစ်မယ်ကနော်ဖြစ်ပါတယ်အဲ့ဒါလို့ခါပြောတော့မဖြစ်စီပါနဲ့တရားသဖြင့်ကိုနှုတ်စိတ်တို့ဖြင့်ရရှိအောင်ရှားဝေထားတဲ့ပစ္စည်းအဲ့ဒါကတော့ဦးဇင်းတို့ရှားမှာပဲနော်မှန်ပါဘူးရှားတာတော့ဘယ်လောက်ချမ်းသာအောင်ရှားရှားတဲ့လိုချမ်းသာတာမျိုးကိုတော့ဘာခေါ်လဲရိုးရိုးချမ်းသာတာနော်ဒီကိစ္စကဟုတ်မတရားသဖြင့်မတရားသဖြင့်အမိကိုယူပြီးတော့ချမ်းသာတဲ့ပုံစံကိုခေါ်ရရရှိတယ်နော်အေးကျုပ်တို့ဘုန်းကြီးတွေတောင်မှဘုန်းကြီးခရိုလီဆိုတဲ့ကောင်းစင်တဲ့ဆောင်းမပါလာပြီဗျာဘုန်းကြီးခရိုလီဒီဘယ်လောက်ရှိလဲဆိုတော့တန်ခါနာကခေါ်ရမှာ95000ခန့်တော့ရှိတယ်လို့ဟောအဲ့ဒီဟိုရေးတဲ့ပုဂ္ဂိုလ်ကြီးဆောင်းမနှစ်ပုဒ်ရှိပါပြီဘုန်းကြီးခရိုလီများဘယ်လောက်ချမ်းသာလဲတော့မသိဘူးအဲ့တော့ကားပဲစဲပိုင်တယ်စသည်တမ်းမျိုးပေါ့ဗျာဘာမှငွေကောင်းကလာအပ်ထားတယ်ဆိုတဲ့ဟာဒီသူတို့ကလည်းစည်ရင်နေတဲ့ပါရီနဲ့ရှိနေတယ်နော်ဒီမှာငွေဘူးအဲသိမ်းပေါင်းထောင်ပေါင်းမြောင်များစွာအပ်ထားနိုင်တဲ့ဒီဒါနာရုပ်ကြီးတွေရှိပါတယ်ဒါလေးကြီးတွေကိုခရိုဒီလို့ပြောတာနဲ့တူပါတယ်နော်အဲ့လိုမတရားတဲ့ချမ်းသာမျိုးတာမျိုးကိုတော့လူသားတွေကဒါမလုပ်သင့်ဘူးပေါ့ဗျာလူသားတော့ဘုန်းကြီးတဲ့ဒီနေရာမှာလူသားတွေပါတယ်နော်ဒီမှာကိုယ့်ရဲ့ကံသုံးပါးနဲ့တရားသဖြင့်ရှာဖွေစုဆောင်းထားလို့ရတဲ့ပစ္စည်းဒါရှာလဲရှာမပြင်းပါနဲ့နော်ဟုတ်လားဆင်းရဲတယ်ဆိုတော့ဘာလို့လဲဆင်းရဲတယ်ဆိုတာအပြင်းတိုးရတယ်လို့ပါနော်မှန်ပါအပြင်းလေးခါထုတ်လိုက်ပါအပြင်းလေးခါထုတ်လိုက်ရင်ဘာဖြစ်လာမလဲအပြင်းလေးခါထုတ်လိုက်ရင်ဝိရိယရှိလာအာထုံမှုကောင်းလာတယ်နော်အတွေ့အကြုံကောင်းလာရင်အတွေ့အကြုံများလာတယ်အတွေ့အကြုံများလာရင်ဘာလဲအတွေ့အကြုံများလာရင်အသိဉာဏ်တိုးလာအသိဉာဏ်တိုးလာရင်ဘာလဲအကျဉ်းစီကောင်းလာအကျဉ်းစီကောင်းလာရင်စီးပွားဖြစ်အောင်လုပ်တတ်ကြတာဒီရပါပဲနော်အဲ့တော့မိမိတို့ဟာလောကီမှာနေတဲ့ပုံစံကြီးဖြစ်တဲ့အတွက်စီးပွားရှာတာအကုသိုလ်လုပ်ငန်းကြီးလို့မအောင်ပြပါနဲ့စီးပွားဖြစ်အောင်ရှာမှာစီးပွားပဲဘာဖြစ်လို့လဲလူလောကစီပင်တရားကြီးအတွက်လူအတိုင်းဝိုင်းကြီးနော်လူပေါင်းကြီးကိုတီဆောင်နေကြတဲ့ပုံကိုယ်တွေဖြစ်တဲ့အတွက်လူပေါင်းตายရည်လူပေါင်းတိုးတဲ့ရည်ဒါတော့နေကြနော်ဒါပေမဲ့လို့ယဟန်တန်ဃာတော်ကဆုံးဆုံးအပ်လို့ဒီလေဟုတ်လားဘုရားအစရှိတဲ့ပုံကိုယ်ကသွားရလာတဲ့နေရာမှာအားရဲ့ဟိုရင်း
ငဲ့ပြီးအတောင်နဲ့နှုတ်သီးကိုဒါဝင်ယူပြီးတော့ပြန်တကယ်သူ့ဆိုတဲ့ဟာမျိုးပဲနော်မှန်ဆိုတော့သူသွားတာကသင်္ကန်းနဲ့တူတယ်ပဲသင်္ကန်းဆိုတာကအတောင်သဘောပဲနော်ဒါသင်္ကန်းလေးပါရင်လည်းတော့အာတယ်ကျင်းတယ်ဟုတ်လားသွားလာတပိတ်ဆိုတာကတော့နှုတ်သီးသဘောပဲအဲ့တော့သင်္ကန်းဆိုတာကိုမြင်လဲချင်းအပြည့်လားလောကကြီးကဘယ်လိုတတ်မှတ်ထားလဲသူတော်စင်လို့တတ်မှတ်ထားလိုက်တယ်ဗျာနော်သူတော်စင်လို့တတ်မှတ်ထားလိုက်တဲ့အတွက်အတော်တန်လူရတယ်လေပဲဒီလူကြီးကတော့ဒီပုဂ္ဂိုလ်ကြီးကတော့မရတော့ဘူးဆိုပြီးဘယ်တပြားမှသူ့ကိုအတိုက်ယူပြန်နော်ဟုတ်လားအဲ့တော့တုံ့တမန်ဒီကနှုတ်ပြီးနဲ့တူတဲ့သဘေးကြီးကနော်နှုတ်ပြီးနဲ့တူတဲ့သဘေးကြီးရဲ့အတောင်နဲ့တူတဲ့သင်္ကန်းရဲ့ဒီနှစ်ခုနဲ့သွားနေတာပဲတခြားပစ္စည်းမပါဘူးဖြစ်တဲ့အတွက်သူမှနောက်ကဆွဲထားတဲ့ဂရုပါရဆိုတဲ့လေးလံတဲ့ဝင်နေမရှိပါဘူး။နော်။ပစ္စည်းဥစ္စာပေါင်းများတဲ့လူပစ္စည်းဥစ္စာခင်တွယ်နေတဲ့လူပစ္စည်းဥစ္စာတွေတခါတည်းဥစ္စာတို့ရှားပွေးပြီးတော့များတဲ့များလာပြီဆိုလို့ရှိရင်သွားရလာရမှာခင်ဗျားတို့ဂရုပါရလို့ခေါ်တယ်နော်။ကလေးကြီးတွေပေါ်မှာပါဖြစ်လေ။ကလေးကြီးတွေလို့မဟုတ်ဘူးဝင်များများတင်ထားရင်အဲ့ဒီပြာပန်းတိုင်ရောက်လေးတယ်ပေါ့နော်ဘုံပေါ်လို့ရှိရင်ပန်းတိုင်အရောက်မြန်တယ်ဆိုတာမျိုးလို့တန်ခါတော်များကြတော့ဘုံပေါ်မှာပါနော်အခုဒီဝိဟာရတွေရှိနေသွားရင်တော့လွတ်လွတ်လပ်လပ်သွားနိုင်ရမယ်နော်နောက်ဆံမတင်းပါနဲ့အဲ့လိုလွတ်လွတ်လပ်လပ်သွားနိုင်တာဖြစ်တဲ့အတွက်လူများမှာပစ္စည်းအုပ်စွာစီးပွားရှိလို့ချမ်းသာတယ်လို့ဆိုနိုင်တဲ့အဋ္ဌိတုခရှိပေမဲ့လို့ယဟန်တော်များကြတော့စီးပွားမရှိတဲ့အတွက်ဘာဖြစ်တယ်လဲစီးပွားကနေလွတ်နေလို့လွတ်ပြချမ်းသာမှုလို့ဒီခုရှိတယ်ဗျနော်ဟုတ်လားအဲ့တော့အရေးကြီးတာကဘာလို့ဒီလိုမှာမဲ့ခင်ဝင်အောင်ပေါ့ဗျာနော်လူသားကြီးမဲ့ခင်ဝင်အောင်ဆိုတော့လူသားမဲ့ခင်ဝင်အောင်ဆိုတော့ဘယ်လိုလုပ်မလဲကျွန်တော်တို့ဒီမှာကံ၃ပါးဆိုတာရှိရနော်ကံ၃ပါးပါလေကာယကံအစီကံမနောကံနော်ဒါပြင်ကံ၃ပါးမှာရှောင်းပါတွေကပါဏာတိပါဒအာရိဏဒါနကာမိကုမိစ္ဆာစာကဒီကားလေးရှိတယ်နော်ဆရာတော်ကြီးပြောထားတာပါလူတွေကလည်းကာယကံလို့ဆိုလိုက်ရင်တဲ့ပါလေဓမ္မကြီးထားပြီးလူတွေအခုတ်ကံမှာကာယကံလို့ထင်တာနော်ကံမျက်စိဟောကျွန်တော်တို့ဒီမှာကာယအဖို့စီလည်းပါမလားဟုတ်လားမျက်စိနဲ့အလုပ်လုပ်လို့ကာယခံနေရနော်နားကတော့ပါပါတယ်ကျွန်တော်တို့တို့ဒါဒီနားထောင်မှုအလုပ်လုပ်တာသူကကာယအဖို့စီလည်းမှာပါလားပဲနော်နှာခေါင်းကတော့ရှူတဲ့အလုပ်လုပ်တာဖြစ်တဲ့အတွက်ကာယအဖို့စီလည်းမှာပါတယ်နော်ပါပါတယ်ကံရှားတယ်ဗျာရှားလည်းပါစေဝါနော်စေဝါစားတဲ့တောက်တဲ့နေရာမှာအလုပ်လုပ်တယ်စားတဲ့တောက်တဲ့နေရာမှာ तू ကတွင်မအလုပ်လုပ်စကားပြောတဲ့နေရာမှာအကူအညီအထောက်အပံ့နေတဲ့အလုပ်လုပ်တယ်နော်မှန်ပါစားတဲ့တောက်တဲ့နေရာမှာတော့သွားတဲ့ဆရာနဲ့ပေါင်းပြီးအလုပ်လုပ်ကြအဲ့ဒါထိုင်ကောင်းနေတူတဲ့ဗဇက်ကြီးတွေမှာသွားတဲ့ဆရာနဲ့ကူပေါင်းပြီးတော့အစားအစာထည့်ဝါပြီးတော့သူတို့အလုပ်လုပ်နေတာနော်မှန်ပါကိုင်းတော့သူကဝစီကံကာကံဝစီကံနဲ့သူတဝဲတော့ပါလိမ့်နော်ဆရာဘယ်လိုပါလဲလို့ဆိုတော့ဘာလို့လို့ကာယခါဝေရွတ်တယ်နော်ကာယခါဝေရွတ်တဲ့အခါမှာကာခခခဟမဆိုတာကတော့အနည်းငယ်လေးသရာသင်လို့ဟုတ်လားဂရမ်မာသင်လို့ကာခခခဟမဆိုတာကလေချောင်းကဖြစ်တာရှားသိမ့်မလို့ပါနော်ကျပါစာလုံးစားလေဇာဘောစားမဆိုညကြ။ကြာလို့အေးပါလိုက်နော်ဒါပေမဲ့လို့ခင်ဗျားတို့စာလုံးကဖြစ်တဲ့နေရာဘယ်နေရာမှာဖြစ်ရတယ်လို့ခေါ်လဲ။ကန္ဓာထံတဲ့ကြောင်းနဲ့နော်။ဒါလူအာဇောက်မှာစာလုံးဖြစ်ရတယ်နော်။တနည်းလေးစုံစမ်းကြည့်မယ်ခင်ဗျားတို့ဘုရားဘာသာပါဠိယူတည်စာယူတည်ဘုရားမှားတယ်စာဆိုတော့ဘယ်နေရာကအတန်ထွက်တဲ့ထင်လဲစာလို့ဆိုတာလေးဆိုလိုက်ရင်အတန်ဘယ်နာကထွက်လဲဒါလည်းဘယ်လိုငါတို့စဉ်းစားထားရမယ်နော်စာဆိုရင်ဒီနားလေးဟာအ
အထက်သွားလေးနဲ့ရှားပြားလေးနဲ့အဲ့ဒီနံမီစလို့ထွက်တာနော်ဟုတ်ပါအမှန်ကသူ့တရားစစ်စစ်ကတာလူဆိုရယ်အာဆောက်အရက်ကထွက်ရမှာပဲအဲ့ဒီအာဆောက်အရက်ကိုရှားလေအရက်နဲ့ဖြိပြီးတော့ကြာလို့ခေါ်ရမှာကာယယပင်နာလေးထွက်ရမှာနော်ဟုတ်ပါကာယယပင်နာလေးထွက်ရမယ်အဲ့ဒီအာဆောက်ကိုရှားလေအရက်လေးနဲ့ဖြိလိုက်ရမှာကြာဆိုနော်ဖြိလိုက်တဲ့နေရာမှာပရက်ဆိုတာကဘာလဲဆိုတော့သူကအဲ့တော့ဒီနေ့ကအာထုတ်တဲ့ပရက်ကပရက်ကပရက်မှာပြောလို့ဒီအာထုတ်တဲ့ပရက်တနာဆိုအာထုတ်တာရှားအာထုတ်တယ်ရောရှားကစကားပြောတဲ့နေရာမှာလည်းအလုပ်လုပ်တယ်နော်ဟုတ်လားအဲ့ဒါကြောင့်ပဲကြာရှားကြာကြံညလို့ဆိုတယ်ဆိုရနော်ဒီမှာအဲတာဝင်းမှုနဲ့တာတလင်းချင်းခင်ဗျားတို့ဆိုကြတာတာရင်းကကုလို့မရဘူးဟုတ်လားတာတလင်းချင်းကမုန်တာထံခေါ်တယ်နော်အာထိတ်အဲ့ဒီနေရာမှာတာထဒဒနာလို့ထွက်ရမယ်နော်ဒီမှာတာဝင်းမူကဒန္တထံဆိုရှားပြားလေးနဲ့တာထဒဒနာလို့ထွက်ရပါတယ်တာဝင်းမူဝက်ကနော်ဒီမှာဒီအဲ့တော့ရှားဟာစားတဲ့နေရာမှာလည်းအလုံးလုံးတယ်စကားပြောတဲ့နေရာမှာလည်းသူကကရိုင်းလို့ခေါ်တယ်သူသူအလုံးလုံးပြီးတာကရိုင်းဆိုနော်ဒီမှာအဲ့လိုလုံးလုံးတဲ့နေရာမှာအာထုံမှုပရက်ဆိုတာပါတယ်။နောက်သူအတန်ထွက်ရမယ်အခရာလေးတွေရဲ့နေရာထံလို့ပေါ့။အဲ့တော့ထံကရင်ပရက်သုံးမျိုးလုံးနဲ့စကားပြောခြင်းကိုအလုံးလုံးတဲ့နေရာမှာရှားကလည်းပါပါတယ်နော်။ပါပါ။စားတဲ့တောက်တဲ့နေရာမှာလည်းပါတယ်ဆိုစားတဲ့တောက်တဲ့နေရာမှာပါတဲ့ရှားကိုဘယ်ကံနဲ့ထည့်မလဲ။ကာယကံနဲ့ထည့်လိုက်နော်။ဒါ။စကားပြောတဲ့နေရာမှာပါတဲ့ရှားကိုဘယ်နဲ့ထည့်လိုက်လဲ။ဟိုစီကံနဲ့ထည့်လိုက်။အေးအဲ့တော့ကျွန်တော်တို့တို့မျက်စိကလေးကဟိုဆရာတို့ပြောလို့မျက်စိကကြည့်ချင်တာတော့မဟုတ်ပါဘူး။တင်စားရတာနော်။မျက်စိကကြည့်ချင်တာဆိုတော့ပေါ့။ပွဲကြည့်ချင်တာလို့သူကကြည့်ချင်တာလဲ။ပွဲကြည့်ချင်တာစိတ်ကကြည့်ချင်တာလို့ပြောနေတယ်။နည်းနည်းလေးထင်ရှားပါဘူး။ရူပတဏ္ဍာတရတဏ္ဍာဒါတွေကကြည့်ချင်တယ်ပေါ့ဗျာ။နော်။ဟုတ်လား။စိတ်ဆိုတော့ဒါလည်းလွဲတော့မလွဲပါဘူးနော်စိတ်ကကြည့်ရင်ဒါပေမဲ့သူ့မှာအဓိကအဲ့ဒီစိတ်ကိုဝင်ပူးပြီးတော့နော်ဒီစိတ်ကိုဝင်ပူးပြီးတော့ဥဆောင်လိုက်တာဘယ်လိုလဲဥပဒနာမင်းသမီးကိုကြည့်ရင်လည်းစိတ်မင်းသားကိုကြည့်ရင်လည်းစိတ်မင်းသမီးတစ်ချင်းဆိုတာနားထောင်ရင်လည်းစိတ်မင်းသားတစ်ချင်းဆိုတာနားထောင်ရင်လည်းစိတ်မင်းသားမင်းသမီးနဲ့တရားဆောင်အားလုံးတရားဆောင်တာကိုကြည့်ရင်လည်းစိတ်ပြောတာဆိုတာနားထောင်ရင်လည်းစိတ်ဘူးပါမလားဟုတ်လားပါလားပါကဲအဲ့ဒီစိတ်ကအူဆောင်လိုက်တော့ဘာလုပ်ပြရလဲမျက်စိကနားကသူတို့လုံးလုံးပြရတယ်နော်ခိုင်းတာဥပါဒနာကခိုင်းတာကိုမျက်စိကလုံးပြရတယ်တဏ္ဍာနာကခိုင်းတာကိုမျက်နားကလုံးပြရတယ်ဆရာတို့ပြောပါတယ်ဟုတ်လားပြောပါပွဲကြည့်ရင်တော့ပွဲကြည့်ရင်တော့ရူပတနာတရဏခိုင်းလိုက်တဲ့မျက်စိကကြည့်ပေးရတယ်နော်တာတိတ်စေဝနာတော့ဘာမှဖြစ်ဘူးလေဟုတ်လားပေါ်ကပြန်မှောင်မှောင်နဲ့ပြန်လာတော့မွေးတိုက်ခံရတော့ခြေရောက်ခံရတာဟုတ်လားဒီမှာကျွန်တော်တို့ကအဲ့လိုကြားခြေရောက်ကဘာမှဆိုင်တာမဟုတ်သူကပို့ပေးရတာလို့ရှိတယ်နော်ဒီမှာသူကဘာမှအရာတာတွေ့လိုက်တာမွေးတိုက်ခံရတာပဲဆိုတာလို့အဲ့တော့စဉ်းစားတာကာယကံဆိုဒီမှာခိုးတာတတ်တာဒါတော့တော့မဟုတ်ပါဘူးတိုက်တာခိုက်တာတော့တော့မဟုတ်ဘူးနဲ့မျက်စိနဲ့ကြည့်တဲ့နေရာမှာတို့ကာယကံဘယ်လောက်ဆိုင်နိုင်မလဲစက္ကန့်နဲ့ပတ်တဲ့တခါရအောင်နော်နားနဲ့နားထောင်တဲ့နေရာမှာတော့တို့ကာယကံဘယ်လောက်ထိနိုင်တယ်စားတဲ့တောက်တဲ့နေရာမှာတော့ခမောက်ကူတော့ရာသဒနာရှားကနော်ရာသဒနာအရာသာကိုတွေ့တာနဲ့စိတ်လို့ပြောလိုက်ပါဗျာတဏှာရောစိတ်ရောပါတော့နော်အရသာကိုတွေ့တာနဲ့စိတ်သူကရှားပေါ်မှာတင်းလာတဲ့အရသာလေးတွေသူကဘာလို့လဲတဲ့မီးတွေလို့ခေါ်ပါတယ်နော်ပြီးတော့အချိုးကြိုက်တယ်အချင်းကြိုက်တယ်အစကြိုက်တယ်အထောင်းကြိုက်တယ်အခါကြိုက်တယ်စသဖြင့်အရသာ6မျိုးကြိုက်တယ်လို့ဆိုတဲ့ဟာလေးနဲ့နော်သူ့ကြိုက်ကလေးကိုဘယ်သူကလိုက်ဖန်တီးပေးနေရလဲခဲလို့ခါလာကိုကြီးကလိုက်လှုပ်ပေးနေရတယ်လက်တွေကလိုက်လှုပ်ပေးနေရတာနော်တဲ့တဲ့အဲ့ဒါတော့လက်ရှာပေးနေရတာရှာလေးကြိုက်တာရှာလေးဆိုတော့ဒီရှာလေးဆိုတော့ကာယကံလို့ထင်ရှားသိစဉ်လို့ပါသူရှိရဘူးရှိလေသူ့ကိုခိုင်းတာဘူးလေရာသဒနာနော်ဟုတ်လားရှာလေးကိုရာသဒနာခိုင်းအဲ့တော့
ไอ้ชาลีตัวนั้นรู้จักอยู่บลาวทีเนี่ยอลูรีโหปริโพธะโหล่ะเนาะปริโพธะโหราปาลีสะกะลงนี้ว่ายะหันตันธรรมเนี่ยมาต้องมีต้องน่ะสิปริโพธะมะย้ายไล่กันกว่าสว่ากเนาะปริโพธะมะย้ายไล่กันสว่าอยู่ๆโหนี่พอโหอาสาเนี่ยดีอาสาเนี่ยไล่โหห่วยโหฉันไล่ดีห่วยโหฉันไล่สัตว์ดีอาภิเษกไอ้ดิโหจีนย้ายได้หามีบาลุขอแล ปริโพธะเนี่ยเค้าเรียกชื่อเรียกว่าชีญญาเลยฮะมันได้แต่เราก็ชาวชีญญาทุ่ทุ่ทุ่ดูว่าอากะยะตะภูมิเนี่ยก็ตองนี่ล่ะเนาะครับชีญญานี่ล่ะเว้ยหึล่ะเออชาบะลงชีญญาเลยชาชีญญาล่ะชากระจิกระชอกลงตัวแล้วพวกเราจะดูขันธ์กูนี้อ่ะไล่ไปลงชาเนี่ยล่ะเนาะอมาก็ ตุ๊บบัวซ้าไล่เด้ตุ๊บกูเผ่าหมดตัวเลยอ่ะบ่ต้องจ่าไล่บ่มาจ่าไล่ก่อนเนาะครับอีกทีเสงวาสุเรเสงวาปตาระสุเรกายะตะโบนี้กูเลยไม่รู้ไถ่หน่ายอ่ะเลยสรุปว่าเบลุเนี่ยไถ่อ่ะมาเลยมนัตติการะอะไรสรุปว่าสะกะลงชื่อเนาะชื่ออะไรมนัตติการะสรุปว่าตะลงต้วยเลยเลยสรุป ไอ้มาตะลงต้วยหมดแล้วเยอะสิเยอะนี่ตัวมันน่ะติการะเนี่ยอายโยนี่ตัวมันน่ะติการะสิทธาเต็นไล่เลยโดดเดียวเนี่ยอ่ะพอมั้ยล่ะเนาะใช่ป่ะสิทธาได้เต็นไล่สิทธาได้เต็นไล่ตัวอะไรกูเลิกไปแล้วอลุบอมสิทธาได้เต็นไล่กองได้สิทธาเต็นล่ะไม่กองได้สิทธาเต็นล่ะเดี๋ยวเอาตัวล่ะเนาะเยอะนี่ตัวมันน่ะติการะเต็นๆออกนะลงต้วยเนี่ยไม่เต็นไม่เต็นนะลงต้วยเนี่ยดูบาลาจาเนี่ยกูสิทธิ์ตะนี้กูเต็นจี้ไล่ล่ะ เบวมาเต็นไล่ตะเลจี้เดบอมาเต็นมั้ยหน้าท้องเนี่ยบอมาเต็นมั้ยซ้าเดบอมาเต็นมั้ยหละใช่ป่ะดาเนี่ยก้าวเนี่ยเต็นจีนี้ส่วนมาแล้วจี้อ่ะกูเราจะดูบาแล้วยันตะรูปตนะรูปตนะไม่ปาสิเว้ยเนี่ยบาได้จี้มั้ยเลยสิญญ์ตรงตัดได้อิจิดาบ่เปียเนาะอศีเนาะเมียมาเว้ยเปียเนาะเมียก็ไอ้ตัวมา ชื่อนี่แหละอเซยมูลตะโบกูเราจะดูดักควยมีบาเนี่ยเหรอหละล่ะเลยสู่ล่ะตัมมัจฉะล่ะตะเก้กูทาวระเตยาล่ะทาวระเตยาเนาะเดี๋ยวนี้ดิเว้ยกันทาวระหลุเดียวมาเมียญรู้รู้ป่วยเนาะเมียญรู้รู้ป่วยหมองญรู้รู้ก็รู้แหละ ตั้มมาเฉยดีกว่าเนาะตาเลยตั้มมาเฉยดีกว่าบาบิเลยเลยดีอเยียเนี่ยหมดเลยชื่ออ่ะตั้มมาทําเนาะใช่ป่ะยีญาลีหมดเลยดาวิเนี่ยโหยีญาหมดเลยชื่อแต่ตั้มมาเฉยกันตลอดตะโบจี้ไปปาวาจี้ไปเนาะล่ะแล้วเอาลงมาปาวาจี้แต่ตั้มมาเฉยป่ะเอ้าอันนี้กูเราจะดูจอรนายเนี่ยสิทธิ์ทาดิจี้ได้เนี่ยมาไอ้ญาลีไอ้ญาจอรนายเนี่ยสิทธิ์ทาดิเต็มอยู่จี้อ่ะ เออจี้ตานี่ก็ย้อนนี่ต้องมาในดีการะนี่ขอบาเลยเนาะใช่มั้ยเออจี้ไล่ได้ไอ้ครั้งโหยกบอมมาซวยเนี่ยรูปตนะโมวินัยเนี่ยผิดเนี่ยด้วยไอ้ยกเนี่ยน้อมมุมุกะนี่กระบอกจุตุก็แลล้มหยอดตัวเนาะยกเนี่ยน้อมมุมุกะนี่ล้มหยอดตัวได้กูมันจุตุตาวิมุตติตะโบเลยยะโทดูอตันอนันยะละอตุอิทธิสติอะเพียงอายุ 5 บาพอมาเนาะครับก้าวเนี่ยสิทธิ์ทาลิเนี่ยเนี่ยเนี่ยมาบาเลยมากันเนี่ยสิทธิ์ลิเต็มป่ะเนี่ย ဒီအပြင်တင့်တင့်နဲ့နှလုံးသွင်းမှုလေးနဲ့နော်နားထောင်တဲ့နေရာမှာတင့်တင့်နဲ့နှလုံးသွင်းမှုလေးနဲ့ဆိုတော့အဲ့လိုတင့်တင့်ဆိုတာတွေကကြာရင်လည်းတင့်တင့်လို့ဖြစ်တာဟုတ်နော်ဟုတ်လားဒီပါဟုတ်ပါဠိဘာသာရောနိတော်ဆိုတာနှလုံးသွင်းမှန်ကန်လေဆိုတာကကြီးတဲ့ပစ္စည်းပေါ်မှာရောအကြီးခံရတဲ့ပစ္စည်းပေါ်မှာရော ကျားရတဲ့အံပေါ်မှာရောနားထောင်တဲ့နားအပေါ်မှာနော်ဒီအာဟာရအပေါ်မှာရောရတာခံတဲ့ရှားအပေါ်မှာရောအနံ့အပေါ်မှာရောအနံ့ကိုရှိတဲ့အပေါ်မှာမှန်ကန်တဲ့အမြင်လေးနဲ့မြင်တာကိုယောဂီတို့ကလည်းဒီကာရကိုခေါ်ပါတယ်နော်ဟုတ်ပါဘူးအဲ့ဒါလိုမမြင်တာလေးကိုအာယောဂီတို့ကလည်းဒီကာရကိုခေါ်ပါတယ်အဲ့ဒါအာယောဂီတို့ဆိုရင်ဘာလို့ကျွတ်တို့ဒုက္ခပိတတ်တဲ့အဲ့ဒါနော် ပါကျွတ်တို့စိတ်ကိုအညစ်နှောင်းသွားစေတတ်တဲ့ကိလေသာဆိုတဲ့တရားတွေကိုပွားစေတတ်တဲ့သဘောတရားတွေပေါ်လာတယ်
ဒါပြောတာနော်ဟုတ်ပါပြီ။ယောဂီကောင်းမလေးဒီကာရလို့ဆိုတာလေးနဲ့ကြည့်လိုက်ရှုလိုက်နားထောင်လိုက်သုံးသပ်လိုက်ကြဆိုရင်အားလဲကိုယ်ကိုယ်ဒုက္ခမပြီးနိုင်နဲ့ကိုယ်ကအဲ့ဒါလေးနဲ့လုံးရောက်အောင်နေနိုင်နဲ့အတုံးတော့မပြီးဘူးလားဆိုတော့အတုံးတော့ပြီးပါလေဆွဲမထားတဲ့သဘောတရားလေးနဲ့နေနိုင်တာပါနော်။ဟုတ်ပါပြီ။အဲ့တော့လောကီမှာနေတဲ့အခါလေးပဲဘယ်လောက်ပဲစီးပွားဥစ္စာပို့ပေါ့။
ดีมาแต่ขาได้ปลาล่ะปลาเราไม่ปลาหูเนาะไม่ปลาหูกูไปนามกูมีการติดตามไปนาเนาะใช่ป่ะเอ้าเราก็ไม่รู้จะรู้บาลุทาเลยกูว่าอเยกกูดีแท้ๆอ่ะเนาะใช่ป่ะอเยกกูมามีการติดตามได้ชื่ออเยกกูดีอยู่นะพี่งาไปนะงาไปนะเนี่ยแล้วทีเราก็ไม่รู้จะลุกละดีล่ะลุกละป่ะลุกละกูเนาะใช่ป่ะเอ้ยมีเหี้ยสิไม่รู้พี่กูท่องได้เนี่ยครับเนาะเออถามว่าเนี่ยหมอปู่เนี่ยมีเหี้ยก็ได้ครับครับเออไอ้เราก็เนี่ยไม่รู้ป่าวสุรุราก็ปิสีเนี่ยลุละอ๋อไม่ได้ต้องน่ะก็ต้องมาเนาะมาครับแล้วญาณนี่ปิสีหรอแล้วชื่อนี่ปิสีชื่อนี่เนี่ยปิสีญาณนี่เนี่ยปิสีพอมาไอ้นี่ปิสีอ่ะกูก็ตั้วยาตายาเปียวยาสู่ยาเนียท่านยามาปิสีเนี่ยอุซูหมู่ก็คันได้อะไรสู่ยากูเปียวประมาณเนาะกูตั้วละประมาณเนาะกูณีไตประมาณเนาะเนาะใช่ป่ะแล้วไอ้นี่ปิสีองค์ษาเนี่ยအောင်ဆုံးမှာရုပ်ပြီးတော့နေအောင်ကိုယ်ရဲ့မျက်စိနားနှာပေါင်းရှာကိုယ်ဆိုတဲ့ကာယသဘောတရားလေးတွေကိုဒါဟိုခင်ဗျားတို့တို့ထိမ့်သိမ်းအောင်ဟောပြန်နော်ကာယကံလေးကိုစောင့်ရှောက်ထိမ့်သိမ်းခြင်းအပြင်ငြိမ်းချမ်းမှုရအောင်ကြိုးစားအထူးကြပါ